အားလုံးပဲမင်္ဂလာပါထွေးရမြန်မာ US ရာကျူဆိုပါတယ်ကဲမိတ်ဆွေကျွန်တော်တို့ day trading မှာအရင်အနေနဲ့ကြည့်ပါရနော် second ပိုင်းအတွင်းမှာကိုယ်ပတ်စံတွေရှုံသွားနိုင်တယ်လို့ minute ပိုင်းအတွင်းမှာလည်းပတ်စံတွေကိုရှာနိုင်ပါတယ်မိတ်ဆွေတို့ day trading မှာကိုယ့်ရဲ့ strategy တစ်ခုခုကိုကောင်းကောင်းပိုင်နိုင်နားလည်ပြီး trade တက်ပြီး risk management တွေဘယ်လိုလုပ်အောင်မဆိုလဲနားလည်ပြီး trade တိုင်းမှာ plan နဲ့ trade တယ်ဆိုရင်မိတ်ဆွေတို့ပတ်စံကိုမိနစ်ပိုင်းတွင်မှာရှာနိုင်ပါတယ်เนาะမိတ်ဆွေက day trading မှာ strategy တစ်ခုကိုပိုင်နိုင်တက်ကြွခဲ့ပြီးနားလည်ခဲ့မယ်ဒီကျွန်တော်တို့9နာရီ9 to 5 job ကိုသွားကြမလို့ပဲအစားထိုးနိုင်တဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတစ်ခုပဲဖြစ်ပါတယ်เนาะကျွန်တော်ဒီနေ့စတော့ကို9မိနစ်အတွင်းမှာပတ်စံဘယ်လိုရှာလဲဆိုတာကိုကျွန်တော်နဲ့အတူဗီဒီယိုတွေကိုလိုက်ခဲ့ပါအောင်เนาะကဲအားလုံးပဲကျွန်တော်ဒီနေ့ပတ်စံအမြန်ဆုံး9မိနစ်အတွင်းမှာ day trade လုပ်လို့ရှိရင်ကျွန်တော်တို့ပတ်စံရနိုင်ပါတယ်9မိနစ်အတွင်းမှာပတ်စံရပါတယ်เนาะ day trading လုပ်ပြီးဆိုရင်အဲ့လောက်ထိမြန်ပါတယ်ကဲ ONIO ကိုထည့်ကြည့်လိုက်เนาะမိတ်ဆွေတို့ pre-market scanner ကိုကိုယ့်ရဲ့ scanner တွေကိုပတ်စံဈေးကြီးပေးပြီးမဝယ်ခြင်းဘူးဆိုရင် free ရတဲ့ဟာတွေရှိပါတယ်เนาะဒါ free ရတဲ့ခါကျရင်တော့ပတ်စံပေးတာတော့မကောင်းဘူးပေါ့เนาะသူလည်းမစိုးပါဘူးเนาะဒီ stockmarketwatch.com ဆိုရင်အဲ့မှာ top gainer နဲ့ top loser ဆိုတာရှိတယ်ကျွန်တော်ဒီ ONIO ကိုဘယ်ရလဲဆိုရင် stockmarketwatch.com ရပါတယ်เนาะသူကကျွန်တော် short seller ဆိုတော့ကျွန်တော် top losing stock ရှိအဲ့မှာတော့ရှာပါတယ်เนาะအခုက pre market မဟုတ်တဲ့အချိန်ဆိုတော့ဒီဥစ္စာ run ဖြစ်နေဆိုတော့ဒီမှာတော်တော်လေးကိုကြာသွားပြီပေါ့เนาะဒီကနေရပါတယ်เนาะကဲရပြီဆိုတော့ဒီ ONIOM ကpre market ဖွင့်တဲ့အချိန်မှာကျွန်တော်ဘာကြောင့် short လဲဆိုတော့ကျွန်တော်ရှင်းပြမယ်เนาะ pre market ဖွင့်တဲ့အချိန်မှာဒီ20နေပြီးတော့23 25ဒီကို gap လာเนาะအဲ့ဒါပါလေ gap တယ်เนาะဒီ6နိုင် open bar ရဲ့ဖွင့်တဲ့ level ကဘယ်လောက်လဲ2360ဆိုတော့အောက်ကျလာတဲ့ချိန်ကျတော့ဖွင့်ခန်းနေကြတော့အဲ့နာလေးကိုပြန်ရောက်တဲ့ချိန်ကျတော့ကျွန်တော် short ချင်တယ်เนาะဒါကျွန်တော် actual short တဲ့ဥစ္စာဒီမှာကြည့်လိုက်ပါเนาะကျွန်တော် video ကြည့်တဲ့လူတွေသိပါတယ်เนาะဒါဘာ strategy လဲကျွန်တော်ပြောပြီးเนาะ gap and extension strategy the best is my second favorite ပေါ့เนาะတက်လားဒီ6နိုင် open bar က2360ကျပါတယ်6နိုင်10 15တက်လာတယ်ဖွင့်ခန်းကြီးကြတော့ဒီ6နိုင်50 40အဲ့နာရောက်ပြီး6နိုင်23 20ကိုပြန်ကျပါเนาะ23 20ကိုပြန်ကျတယ်ပြန် try နဲ့40ပြီးလို့ရှိရင်50ကဲအဲ့နာမှာကျွန်တော်စအပ်ပါတယ်เนาะ1နောက် position နောက်တစ်ခါထပ်အပ်တယ်နှစ်ခါအပ်တယ်အပ်ပြီးတော့ဒီ23 60ကို break ပြလဲဆိုရင်တော့ကျွန်တော်ခက်လော့လုပ်မှာเนาะမပိတ်ဘူးကျပါတယ်เนาะကျပါတယ်1မိနစ်2မိနစ်3မိနစ်3မိနစ်မှာဒီမှာကျပါတယ်เนาะကျွန်တော်ရဲ့ target ကဒီမှာ short တဲ့အတွက်ကျွန်တော်ရဲ့ဒီ target က2180နာမှာเนาะဒါကျွန်တော်ရဲ့ final target ဆိုတော့ကျလာတဲ့အချိန်မှာကျွန်တော်ဒီမှာ23ကျွန်တော် average က2350ပေါ့เนาะကျွန်တော် average က2350ဒီမှာဒီတစ်ပါးမှာစကျတဲ့အချိန်မှာကျွန်တော်ဒီမှာစယူလိုက်တယ်22 85ဒီနားမှာတဝက်စယူတယ်ထက်ကြတယ်ဒီမှာယူတယ်ကျွန်တော် final target နာမှာ2188နာမှာတစ်ခါယူရနောက်တစ်ခါထက်ကြဆိုအဲ့နာနေမှာယူတယ်ဒီကျွန်တော်ရဲ့ final target ဒီမှာเนาะယူလိုက်တော့ပြီးပါပြီเนาะအရင်မြန်ပါတယ်เนาะ9မိနစ်အတွင်းမှာကျွန်တော် target ရောက်တယ်အကုန်ထွက်တယ်ပြီးပြီ that's it လုံးဝမထွက်တော့ဘူးเนาะအောက်ထက်တောင်ကျွန်တော် target အောက်တောင်ထက်ကြပါเนาะ it's okay I already got my target and I already got my profit that's it done for the day เนาะ9မိနစ်အတွင်းမှာတနေ့စာပတ်စံရပါပြီเนาะ okay ကြည့်စရာမလိုတော့ကိုယ့်လုပ်ချင်တာလုပ်လို့ရရင်เนาะကိုယ့် family ကိုအချိန်ပေးမှပါမြာเนาะ stock day trade မှာအဲ့လောက်တောင်ညံ့ပါเนาะပတ်စံရတာကိုထွက်တတ်တဲ့ strategy နော်ကိုယ့်ရဲ့ strategy ကိုသိပြီးနားလည်ပြီး risk management တွေသိပြီးဘယ်အချိန်မှာဘယ်လို plan တွေထွေတယ်ကိုနားလည်ပြီးဆိုရင်1မိနစ်2မိနစ်5မိနစ်အတွင်းအောင်ပတ်စံရပါနော် day trading အခုလို့မိတ်ဆွေတို့လည်း day trading မှာပတ်စံအမြန်ဆုံးstrategy တွေလေ့လာနိုင်ပြီးတော့အမြန်ဆုံးဒီလိုမျိုးပတ်စံတွေရပါစေလို့လည်းမိတ်ဆွေတို့ဆုတောင်းပေးပါတယ် okay ကျွန်တော် channel ကိုတမိုးရှိတာတခုရခဲ့မယ်ဆိုရင် like subscribe လေးတွေပေးပါအောင်နော်ကျေးဇူးတင်ပါတယ်